ခြင်းအရေးကင်းတော့မပြေလည်တော့လေအိမ်မှာစားရမချင်ဘူးအထကနေ့ကျောင်းရှိမှာခုံးရတယ်အတော်ကြီးတွေနဲ့တွားလိုက်ကူရင်းနဲ့လေအဲ့ဒါနဲ့မြော့တော့ဟုတ်ရဲ့18 20 18 19လောက်မှာဖြစ်တာပါဆရာမြော့တော့မြော့တွေ့တာမြော့ကနေပြီးတော့အဲ့ချက်ကိုတွေ့နေတော့ကိုကကစိုးရခုံးရတယ်လေအဲ့ဒီမြော့ကိုဆွဲဆွဲဆွဲနဲ့မြော့ကရှေ့လာပြီးတော့ရှေ့ပြီးတော့မနေ့ဆွဲထုတ်တော့မြော့ကပြုတ်ထွက်သွားပြီးတော့အဲ့ဒါကြီးကအဲ့လိုမျိုးစူတက်လာတာကိုကသတိမထားဘူးနောက်တော့မှအောက်လာအောက်လာအောက်လာမနေနိုင်တော့မှဆေးကမ်းမပြတော့မှတူဘလို့မဲအဲ့ချိန်ရပဲကိုကိုကြီးမြော့တွေ့ရတော့ဘာလို့လဲပြောကြတယ်ကြားအခုဆရာဝန်ကအူချိုးနေလို့ဖြစ်တော့ဟုတ်ဟိုးတဲ့ဥဒါပါလေဆိုလိုအပ်ရင်ပေါ့လေဖြတ်ထုတ်ပြီးတော့ဥဒါချက်ကိုပြတ်မယ်ပေါ့လေအူအဲ့ဒီကအစီတွေကိုချက်ချပဲတဲ့အောင်ပြီးတော့လေအောင်ပြီးတော့ချွေးသေးချွေးပေါက်နဲ့ပြန်ပြီးတော့မနေနိုင်တော့ဒီဘိုက်ပေါ်တော့လက်တင်လို့မရအဲ့တညာဆိုလေဟိုဘက်စောင်းအိတ်လည်းမရဒီဘက်စောင်းအိတ်လည်းမရဘိုးမမရအဲ့ဒါနဲ့စေးရုံကိုပြတယ်ပြပြတယ်ဘာမို့လို့မပြဘူးတဘာဝဆင်မှုအတွက်ကိုရင်ချစ်ညစ်နေကြမလို့ရပါဘူး။နရက်အီယာဘတ်ဆောင်တုံးတဘာဝအုံလို့မြမပြည်တွင်ပထမအဦးဆုံးထုတ်လုပ်သည်ရှစ်ဆက်ချင်းအရေးကင်းတော့မပြေလည်တော့လေအိမ်မှာစားရမချင်ဘူး။အထက်ကနေ့ကျောင်းရှိမှာခုံးရတယ်။အတော်ကြီးတွေနဲ့တွားလိုက်ကူရင်းနဲ့လေအဲ့ဒါနဲ့မြော့တယ်အဲ့ရစားနေရပြီလို့အဲ့ဒါလေးရောင်းစားကြဖို့မိသားစုအဲ့ဒါလေးရောင်းလိုက်ပြင်းရောင်းလိုက်ကိုကလည်းလိုက်ကောက်လိုက်သိရမှာငငယ်ရဆိုတော့အဲ့လိုမျိုးလုပ်အဲ့လိုမျိုးလုပ်ဝင်တယ်အဲ့လိုမျိုးဖြစ်သွားတယ်။အော်ခံစားရတာမို့ကိုယောက်ျားချင်းဒီလိုလည်းမဖြစ်ဘူးလေ။အိုးညီကောင်မတော်ပြေလည်းအဲ့လိုမဖြစ်ဘူးလေ။သူတို့လည်းမဖြစ်ဘူး။ကိုယောက်ျားအဓိကပဲကိုယောက်ျားမရှိတော့အားလည်းငယ်တာပေါ့။ပြောတာမီးလေးမီးလေးပြင်းနေချုပ်တဲ့အလုံးလုံးဒီတော့ကတော့အရင်လိုမျိုးမအောင်ဒီလိုမျိုးမအောင်လုံခဲ့တဲ့၃နှစ်လောက်ကဆရာမဆေးရုံတက်ခိုင်းတော့ခုမှတက်ဆရာဆေးမရှိမရှိတော့အဲ့ဒါနဲ့ဟိုနောက်ပိုင်းကျတော့အမျိုးသားရှောင်းကမှကိုဗစ်မှာပါပါသွားတော့အဲ့ဒါနဲ့မဖြစ်မနေခွဲရတော့မယ်အဲ့လိုမျိုးပြောပြီးတော့ကိုယ်ကိုတိုက်ပြီးအမားတွေကလည်းခွဲဖို့တော့မတတ်နိုင်ဘူးဟုတ်ရဲ့18 20 18 19လောက်မှဖြစ်တာပါဆရာမညော့တယ်ပြောတွေ့တာပြောကနေပြီးတော့အဲ့ချက်ကိုတွေ့နေတော့ကိုကကစိုးရခုံးရတယ်လေအဲ့ဒီပြောကိုဆွဲဆွဲဆွဲနဲ့ပြောကရှေ့လာပြီးတော့ရှေ့ပြီးတော့မနေ့ဆွဲထုတ်တော့ပြောကပြုတ်ထွက်သွားပြီးတော့အဲ့ဒါကြီးကအဲ့လိုမျိုးစူတက်လာတာကိုကသတိမထားဘူးနောက်တော့မှအောက်လာအောက်လာအောက်လာမနေနိုင်တော့မှဆေးကမ်းမပြတော့မှတူအဲ့ဒီအချိန်တုန်းကတော့ဗာတွေ့တွေ့ချင်းတုန်းကတော့ကိုကဆက်နွေးမုတ်တွေသိဘူးသာပဲသူကထုံးနေသိသိတာပေါ့အဲ့ဒီတုန်းကတော့ဘာမှမဖြစ်တော့တော့၄၅နှစ်လောက်နေတော့အောင်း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 လာပြီးတော့မှမခံနိုင်တော့ဆရာမခွန်ခိုင်းတော့ကိုယ့်လက်ထဲမှာမပြေလည်တော့မပြေလည်တော့မခွဲပဲနဲ့ဒီတိုင်းနဲ့အခုကျတော့လက်တိုက်အောင်းအောင်းလာတော့အဲ့ဒါကြီးဆူတက်လာတာအောင်းဆူတက်လာတော့အောင်းလာတော့မခံနိုင်တော့လို့မှအခုတော့မတတ်နိုင်တော့ခွဲတော့မယ်ဆိုပြီးတော့အဲ့လိုမျိုးကုညီတောင်းပြီးတော့ခွဲအော်ကအမားလေးအိမ်မှာကတ်နေတဲ့အမေတော့အိမ်မှာကာမီနှစ်ယောက်ရှိဘလို့မဲအဲ့ချိန်ရပဲကိုကိုကြီးမြော့တွေ့ရတော့ဘာလို့လဲပြောကြတယ်ကြားအခုဆရာဝန်ကအူချိုးနေလို့ဖြစ်တော့ဟုတ်ဟိုးတဲ့ဥဒါပါလေဆိုလိုအပ်ရင်ပေါ့လေဖြတ်ထုတ်ပြီးတော့ဥဒါချက်ကိုပြတ်မယ်ပေါ့လေအူအဲ့ဒီကအစီတွေကိုချက်ချပဲတဲ့ချက်ချပြီးတော့ခွဲမယ်အဒီတယောက်ကကိုဗီနာမှာခွဲလာတာပြတာ14ချက်လောက်သူကတော့ချုပ်တာအခုသူကသဲကြီးတုံးပါတဲ့
ကိုကတော့ဘလို့လာအောင်မသိဘူးအဲ့ဒါကြီးကိုပြတယ်ဒါမှအူချုံတာစကားပေါက်လည်းခံရမယ်တဲ့သူတို့ပြောတာပေါ့နော်ကိုကတော့မသိဘူးအနည်းရနေမနည်းမနည်းရစတတ်တာတနည်းလာနေသွားပြတော့မနည်းရရချိန်ပေးတော့မနည်းရသွားပြတော့တက်ခိုင်းတာလို့တက်တာအခုတနည်းလာနေကြရင်ပြန်ခွဲမယ်တဲ့ခွဲမယ်နံသက်ယူသွားပြီလေစရင်ယူသွားပြီဒီလိုမပြောသေးဘူးနောက်တွေးတွေပါလေစစ်တော်လည်းသူတို့လောက်ပိုင်းတာလည်းမပြောသေးဘူးပါအောင်ပြီးတော့လေအောင်လို့ချွေးသေးချွေးပေါက်တွေပြန်ပြီးတော့မနေနိုင်တော့ဘူးဒီဘိုင်းပေါ်တော့လက်တင်လို့မရအဲ့တညာဆိုလေဟိုဘက်စောင်းအိတ်လည်းမရဒီဘက်စောင်းအိတ်လည်းမရဘိုးကမရအဲ့ဒါနဲ့စေယုံပြတာပြပြတယ်ဘာမို့လို့မပြဘူးအနေနာနေကြရင်တော့ခွဲမယ်တဲ့ဒီနေ့ကအခုကကိုယ်နဲ့ဥပိတ်တဲ့လူတွေပါလာလို့တဲ့အနေနာနေကြရင်စေကြီးလူနိုင်ခွဲစိတ်ကြီးအရေးကြီးနေတာလေအခုသေးတိုက်ပြီးတော့သေးတိုက်တာလေအဲဒီတော့ပိုးသက်သေးတော့ပါတက်တော့သိသက်တာကြီးတော့မဟုတ်ဘူးတစ်ချက်တစ်ချက်တော့အောင့်တော့ခုနကမာရဲလို့အောင့်လိုက်တာအခုတော့ဆေးရမတွေကဘဲမှမသွားခိုင်းဘူးမသိမသာသွားတယ်အခုတော့ဘဲထွက်မှလည်းခုကခဏလေးပါဆိုပြန်လာခဲ့တော့လေမင်းကြီးပြန်လာခဲ့အမေရှိတယ်အဖေရဆုံးအဖေရဆုံးသွားပြီအဖေရအရင်ကအဖေရခုနှစ်နှစ်သမီးလောက်ကဆုံးသွားတာအမေတည်းရှိတယ်အမေကမဟုတ်ဆုံးမလေဒီလိုမျိုးနေပါလားလေအောင်အောင်အောင်သာဆက်ဆက်လာတော့လေအဲ့ဒါကြောင့်ကြာပြီတော်တော်ကြာ30ပေါ့ပြောမဲ့တော့အနည်း30လောက်ရှိစုတက်ပြီးတော့အဲ့ဒီနေရာကြီးကပေါင်းကားလာဟုတ်လို့မဖြစ်ဘူးဝင်းချောင်းဝင်ကတော့နော်ဝင်းချောင်းလို့ညှစ်ပြီးဆိုအဲ့ဒါကြီးကအောင်းလာတာမရတော့အဲ့ဒါကိုဆရာမကပောက်သွားမှဆိုးလို့ရနောက်တကဥတွေပုတ်နေမှဆိုးလို့ရကိုမရှိဘူးကိုထုံးမင်းမဲ့ပတ်တော့လိုက်ရင်ဒီလိုမျိုးမခံစားဘူးဆိုပြီးတော့အခုလည်းလေထောက်ပံ့တဲ့လူတွေတကယ်ပြောအားလုံးကို900သားသမီးချင်းစုတင်ပါလေကိုဝေဒနာကိုတော့အောက်နေပြီဝေဒနာခံစားရတာကိုကုဝေးတဲ့အတွက်အကုန်ချင်းစုတင်ပါလေထိုင်နာပို့များပို့အောင်ဒါလေး20ရှိနေဒါလေးကတော့ဥစားပေါ့ဆိုင်ကဘဲတဲ့ဆွဲတယ်အခုတော့မဆွဲဘူးဒါဝါနေတော့အရင်ဟုတ်တယ်ဒါလည်းဘယ်နေဝါသေးရောက်နေစသေးရောက်နေဟာရောက်ဘူးဟောချောင်းချမ်းလေးတွေရောက်တော့အခုကရောင်းစရာအရင်မရှိတော့လို့ကြုံတာလေးလောက်သွားသွားပြီးတော့ခုဘောတော့ဒီလိုမျိုးပေးပေးတဲ့နေကိုကဒုက္ခရောက်ပါပါအဲ့ဒါလေးကိုပြောချင်